Bonjour tout le monde. Hello, Mingala. Lingua Kingdom Language Academy ကနေကြိုဆိုလိုက်ပါတယ်ဒီတစ်ခါမှာတော့အယောင်လေးတွေပေါ့နော်ဒီအယောင်လေးတွေကိုပြင်သစ်လို့ဘယ်လိုပြောလဲဆိုတာကိုကျွန်တော်တို့လေ့လာသွားကြပါမယ်ကဲအားလုံးပဲဆက်လိုက်ကြရအောင်ကဲပထမဆုံးအနီရောင်ကျွန်တော်တို့စပြောကြည့်ကြမယ်အနီရောင်တော့ပြင်သစ်လို့ rouge အဲ့လိုခေါ်ပါတယ် rouge ဒါလေးကတော့အနီရောင်အဲ့ပြီးအပြာရောင်လေးကိုကျွန်တော်တို့ပြောကြည့်ကြမယ်အပြာရောင်တော့ပြင်သစ်လို့ bleu အဲ့လိုခေါ်ပါတယ် bleu ဟုတ်ပြီနောက်တစ်ခုကတော့အစိမ်းရောင်ကိုပြောကြည့်ကြမယ်အစိမ်းရောင်လေးကိုတော့ vert အဲ့လိုပြောပါတယ် vert အစိမ်းရောင်ပြီးရင်တော့အဝါရောင်လေးကိုပြောကြည့်ကြမယ်အဝါရောင်ကိုတော့ပြင်သစ်လို့ jaune အဲ့လိုခေါ်ပါတယ်အဝါရောင် jaune ကဲဒီကမှာတော့ပန်းရောင်လေးကိုပြောကြည့်မယ်ပန်းရောင်လေးကိုတော့ပြင်သစ်လို့ rose နော်နင်းစီပန်းကိုလည်း rose လို့ခေါ်တယ်ပန်းရောင်လေးကိုလည်း rose လို့ခေါ်တယ်ပေါ့နော်ပြီးတော့မှခရမ်းရောင်လေးလာမယ်ခရမ်းရောင်လေးကိုတော့ violet နော်အဲ့လိုခေါ်ပါတယ်တန်ထွက်က violet ဟုတ်ပြီကမှာတော့လိမ္မော်ရောင်ပေါ့နော်လိမ္မော်တီးကိုလည်းဒီလိုအတူတူပဲခေါ်တာဖြစ်ပါတယ်လိမ္မော်ရောင်နဲ့အတူတူပဲအင်္ဂလိပ်မှာလည်း orange လို့ခေါ်တယ်လို့ပဲပေါ့နော် orange လိမ္မော်ရောင်ပါပြီးရင်တော့နောက်ထပ်တစ်ရောင်ပေါ့နော်မိခိုးရောင်လေးပြင်သစ်လို့ gris အဲ့လိုပြောပါတယ် gris ဟုတ်ပြီမိခိုးရောင်ပြီးရင်တော့အညိုရောင်လေးကိုပြောပါမယ်အညိုရောင်လေးကိုတော့ပြင်သစ်လို့ marron အဲ့လိုခေါ်ပါတယ်နော် marron ဟုတ်ပြီအဲ့ဒါပြီးရင်တော့အနက်ရောင်ဒါမှမဟုတ်အမဲရောင်ပေါ့နော်အဲ့ဒါကိုပြင်သစ်လို့ noir အဲ့လိုခေါ်ပါတယ် noir ဟုတ်ပြီအဲ့ဒါပြီးရင်တော့အဖြူရောင်လာမယ်အဖြူရောင်ကိုတော့ blanc အဲ့လိုပြောရပါတယ် blanc ကဲဒီလိုဆိုရင်တော့ကျွန်တော်တို့အယောင်လေးတွေအရေးကြီးတဲ့အယောင်လေးတွေကိုတော်တော်များများသိသွားကြပြီလို့ထင်ပါတယ် Merci beaucoup à bientôt au revoir